ပစိတီဗီကနေကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ဘီယာကိုနေ့စဉ်ရက်ဆက်တောက်တော့ရဲ့ဘာတွေဖြစ်လာနိုင်မလဲဆိုတာပြပြပြတော့ဖြစ်ပါတယ်အရင်ပြန်တစ်ခုသာတမရေကိုအနေပေးနိုင်တယ်လို့ပဲလူတွေအကုန်လုံးကလက်ခံထားကြတာဖြစ်ပါတယ်ဘီယာကိုကြတော့တမန်အစားစာတစ်ခုလို့သဘောထားပြီးအနေမရှိဘူးလို့ယူဆနေကြပါတယ်ဒါကြောင့်ဘီယာရဲ့ဆိုချိုနဲ့ဘီယာတောက်ပြီး24နာရီကြာတဲ့အခါဘာဆက်ဖြစ်မလဲဆိုတာကိုပြပြပြသွားပါမယ်။တောက်ပြီးမိနစ်20ကြာတဲ့အခါရှင်လန်းနေပြီးအခြားပျော်ရွှင်စရာခံစားချက်တွေဝင်နေပါလိမ့်မယ်။တောက်ပြီးတနာရီကြာတဲ့အခါမှာတော့အရင်ကလာပြီးခဏခဏဆီသွားချင်ပါလိမ့်မယ်။12နာရီမှ24နာရီကြာတဲ့အခါအရက်နာကြာတဲ့လက္ခဏာတွေဖြစ်တဲ့ခေါင်းကိုက်မူးဝေးရေစာဖြူဖက်ဖြူရော်ဖြစ်လာခြင်းနဲ့တုံ့ဝင်ခြင်းတို့ဖြစ်လာပါလိမ့်မယ်။နေတိုင်းဘီယာကိုတောက်နေမယ်ဆိုရင်တော့ကိုရင်းမှာရှိတဲ့ tray တွေကိုထလာစေပြီးအစာချေစနစ်တွေထိခိုက်စေပါရယ်။ရလတ်အနေနဲ့အစာရန်ရောင်းလာပြီးဝမ်းချုပ်လာပါလိမ့်မယ်။နောက်တစ်ချက်ကအစိတ်တောက်ဖယ်ရှားတဲ့စနစ်တွေကစင့်ကလေးအားဖြစ်ကုန်ပါလိမ့်မယ်။ကိုရင်းအစိတ်ပိုင်းတွေပုံမှန်အလုံးလောက်ရာကနေပျက်စီးလာပြီးခြေထောက်အားနေခြင်း၊အိတ်မပြောခြင်း၊ဒေါရထွက်လွယ်ခြင်း၊ကုကံအားနေခြင်းနဲ့ကြောက်ကပ်သွေးစင်းစင်းမှုလျော့နေခြင်းတို့ဖြစ်လာပါလိမ့်မယ်။သွေးလည်ပတ်မှုများပြီးတော့နှလုံးမှာအလွာတစ်ခုဖြစ်ကအဆီတွေပိတ်လာပါလိမ့်မယ်အကျိုးဆက်ကတော့သွေးပြေအားများလာပြီးအသက်ရှူမှုကဖြစ်လာပါလိမ့်မယ်ဟော်မုန်းစနစ်တွေလည်းဖောက်ပြန်လာပါလိမ့်မယ်အမျိုးသားမှာဆိုဗိုက်အဆီတွေစုလာပြီးအမျိုးသမီးတွေဆိုအဆီအိမ်နဲ့မျိုးပွားအိမ်စနစ်တွေထိခိုက်နိုင်ပါတယ်ဒီလိုမကောင်းတဲ့အရာတွေကလည်းကြောလာနိုင်မှုအတွက်ဆိုရင်တော့ဘီယာကိုအဆမတန်မတောက်တော့မှုအကြံပြုချင်ပါတယ်အားလုံးကတော့တန်ဆေးလုံမေးပါအခုလိုစိတ်ဝင်စားစရာအကြောင်းအရာတွေနဲ့အတူနောက်လာမယ့်အဆီဇွန်တွေကိုလည်းစောင့်မျှော်အားပေးပါအောင်လို့ပြောကြရင်လွှတ်ဆက်လိုက်ပါတယ်